မုဒိတာကိုရှင်းအောင်ပြန်ပြောမယ်လူမျိုးမရွေးဘာသာမရေးကြီးပွားတိုးတက်ထမြေလျင်ဝမ်းသာပါဤကျင့်တတ်ပါဤဒီနှလုံးသွင်းကိုပါတဲ့လေအေးကဘာမှာအဲ့ဒီစိတ်ထားမျိုးရှားပတ်သွားပြီနော်တယောက်အထက်ကိုနဲ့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 တက်သွားရင်အောင်နဲ့ကြံရတဲ့လူကမချင်းနဲ့ပဲဖြစ်ကြံရတာပဲများများနေတယ်ကဘာနဲ့ပဲပြောပါတယ်ဗမာတော့မပြောပါဘူးဗမာပြည်ကတော့ most beautiful country ထဲမှာပါနေတာဟုတ်လားအေးမုဒိတာသဘောရပါလားကြီးပွားသူတွတ်တဲ့သူချမ်းသာသူအောင်မြင်သူတို့ကိုကြည့်၍ကျင့်တတ်ပါတယ်ဝမ်းသာပါတယ်ဒီနှလုံးသွင်းကိုပါခေါ်မယ်မုဒိတာမေတ္တာကကောင်းကျိုးကိုဆောင်ရွက်လိုသောစိတ်ထားကရုဏာကဒုက္ခကိုပေဖြောက်လိုသောစိတ်ထားမုဒိတာကကြည်ပွားချမ်းသာသည်ကိုဝမ်းမြောက်ကြည်နပ်သောစိတ်ထားအဲ့ဒီစိတ်ထားတွေကိုခရိယန်တဲ့အစ္စလမ်တဲ့ဗုဒ္ဓဘာသာတဲ့မု슬လင်တဲ့ဂျူးတဲ့ community တဲ့ဘယ်ထက်ထက်တဲ့အကုန်လုံးထဲမှာထည့်လို့ရတယ်ဘသူကမှတာကိုနှင်ထုတ်ပြလို့မရဘူးလူမျိုးတိုင်းမှာတာရှိတယ်ဟုတ်လားကိုနေ့ကပြောတာကြည့်လေအစ္စလာမ်ဘာသာဝင်အမေတို့ကသာသမီချစ်တာနဲ့ဗုဒ္ဓဘာသာဝင်အမေတို့သာသမီချစ်တဲ့အချင်းဟာဘာထူးလဲအပေါ်ယံကအစ္စလာမ်နဲ့ဗုဒ္ဓဘာသာဆိုင်းဘုရားဖြုတ်လိုက်ရင်အမေချစ်တဲ့ mother's love အတူတူပဲဘာမှမကွာဘူးဒီလိုပဲမဟုတ်လားဘောကဆိုင်းဘုဖြုတ်ကြည့်ဖို့သိလို့တယ်နော်အေးအဲ့ဒါမှကပ္ပငင်းချမ်းရေးဆိုတာဖြစ်မှာဆိုင်းဘုတ်တွေတစ်ခုပြီးတစ်ခုတင်ပြီးတော့အဲ့ဒီပုံမှာကြည့်နေရင်တော့မလာတော့ဘူးခုနကငင်းချမ်းမှုဆိုတာမရနိုင်တော့ပါဘူးဥပေက္ခဥပေက္ခဆိုတာက equanimity လို့သူတို့များဘာသာပြန်ကြတယ်ငြိမ်တဲ့သဘောလေးပဲဘောကြီးတို့ပရိသတ်ကဗမာစကားလုံးကတော့တစ်မျိုးဖြစ်နေတယ်လရစ်လျူရှုတယ်ဖားရတာလည်းခက်တယ်နားလည်းမလဲဘူးအမမဒီဘူးလေးလျူရှုတယ်ဟုတ်လားဘုန်းကြီးလည်းငယ်ငယ်ကမသိဘူးလေးလျူရှုတာဘယ်နဲ့ဟာလဲနောက်ကြတော့တမျိုးသဘောပေါက်တယ်ဟိုးဘာမှခယူမဆိုင်ပဲနဲ့မျက်နှာလွဲ့ခဲပြစ်နေတာဥပေက္ခပဲလို့ဒီလိုများထင်လိုက်သေးတယ်မဟုတ်ဘူးဗျာချမ်းသာလွန်းလို့လဲဥယဖာယာဝမ်းမသာလိုက်နဲ့ဆင်းရဲလွန်းလို့လဲပဲအရှင်ခွဲပက်လက်ဝမ်းမနေလိုက်နဲ့ပြန်ပြောမယ်ကြည်ပွားတိုးတက်လွန်းလို့လည်းပဲဥယဖာယာကြီးမြူးတူခုံပေါက်လို့ဝမ်းမသာလိုက်နဲ့ဆင်းရဲဒုက္ခဖြစ်လွန်းလို့လည်းပဲရင်ခွဲပက်လက်ဝမ်းမနေလိုက်နဲ့ဝမ်းသာခြင်းဝမ်းနေခြင်းတို့ရဲ့အကျမှာဟိုဘက်မကတ်ဒီဘက်မကတ်ပဲနဲ့ငြိမ်ပြီးတော့အလေကတီတီတက်နံလီသွားနေတာကိုဥပေက္ခာကာမကြီးကိုထိမ့်ထားတာနော်သိပြီးတော့မြောက်မဲ့လူတွေသိပြီတော့တခါနဲ့ကိုကိုကိုနှိမ့်ချလိုက်မဲ့လူတွေကိုဒီဥပေက္ခာကထိမ့်ပေးတယ်ဗျတချို့ကဘာဖြစ်ပဲလဲဆိုဩစိတ်ဓာတ်တွေတခါနဲ့ကြံ့ပြီးတော့ခုပဲသေတော့မလို့အကာနဲ့နာယီပဲအတွင်းမှာသူ့မျက်လုံးကြည့်ရင်တခါနဲ့မျက်လုံးကိုလက်နဲ့ကောထုတ်ရင်ရတော့မလားအောင်ပတယ်မျက်တွင်းကိုဟောက်သွားတာတခါလာစိတ်ဓာတ်တွေကြံ့သွားလိုက်တာယာရုပြုတ်တဲ့စီးပွားပြည့်တဲ့ဘသူသေးတဲ့ဆိုရင်ဖြစ်ကြတာအာတခါနဲ့ကြည့်ပါပြီတိုးတက်ပြီချမ်းသာပြီအောင်မြင်ပြီဘာညာဆိုပြန်တော့လည်းဟုတ်ဘောလုံးပွဲထဲမှာဂိုးသွင်းတဲ့အခါကျတော့ကိုယ့်ဘက်ကနေပြီးတော့ဂိုးသွင်းလိုက်တော့ခြေရော့လက်ရော့လွတ်ပြီးတော့အကုန်ထကုန်ပြီးတော့ဂိုးဆိုပြီးတော့អော်လိုက်တာမျိုးဝမ်းသာလွန်လွန်းလို့ဥယဖာယာဖြစ်ကြတာဒါအိန္ဒိယမယလူကြီးလူကောင်းမပိသတဲ့သဘောတွေပဲနော်ဒါကြောင့်မှတ်ရမယ်ဥပေက္ခဆိုသည်ကတည်ငြိမ်မှုကိုဆောင်ပါတယ်တဲ့ဥပေက္ခကဘာသဘောကိုဆောင်လဲเออตีใหญ่เนี่ยตบอก็สร้างเลยเนาะวันตาจินวันเนจินโตโหเบดีเบอซ้นตบมกะเบอะเลกญิ่งนี่อ่องตั้วไหนเดอัจฉิก็บาแลอุเบกขาเมตตากรุณามุทิตาอุเบกขาเป็นเนမျိုးย่าไล่แลเอ4မျိုးย่าไล่ดิทีတော့ไอ้นี่เตย4บาหาဘုရားဘာသာခရိယံဘာသာအစ္စလမ်ဘာသာဟိန္ဒူဘာသာဆိုတဲ့ဒီဘာသာတရားတွေမပေါ်ပေါက်မီကတဲ့ကိုကဒီတရားတွေကကမ္ဘာမှာလူစားဖြစ်ကတဲ့ကိုကရှိပြီးသားနော်လူရဲ့လူစားပေါ်ပေါက်လာကတဲ့ကိုက
တယောက်ကောင်းကျိုးတယောက်ဆောင်မယ်ဆိုတဲ့စိတ်ထားတယောက်ဒုက္ခရောက်ရင်ဆောင်ရှောက်မယ်ဆိုတဲ့စိတ်ထားကြည်ဘတ်တို့တဲ့လည်းဝမ်းသာပါတယ်ဆိုတဲ့စိတ်ထားဟေးတီတီငင်းငင်းအိန္ဒြေရရလီနေကြဟေးဆိုတဲ့ဒီသဘောတွေဟာပရိသတ်ကြီးဘာသာတရားမဟုတ်ဘူးကိုယ်ကိုရမယ်ဘာသာတရားမျိုးကိုမဟုတ်တာ ကဘာဥကဘေဖာသာမမရှိတဲ့လူတွေအဲ့ဒီလူနေကြတယ်အဲ့ဒါကြောင့်ဒီတရားကိုကဘာဥတရားလို့ဘုန်းကြီးတို့ပြောပါတယ်ပါဠိစလုံးလေးဆိုရင်တော့သနန္တနဓမ္မမနေ့မှမယ်သနန္တနဓမ္မဟုတ်လားကဘာဥတရားဘာတရားလဲကဘာဥတရားသဘောလေးခုမှတ်မိပြီလား ဒီကနေ့ဘုန်းကြီးတို့ဖြစ်စေချင်ပါတယ်။တမထဝိပဿနာကျင့်စဉ်တို့ကိုမကျင့်တိုင်းသေးတောင်မှဘုပြောခဲ့တဲ့စိတ်ထားလေးပါ။လေးပါးတည်းကလည်းပဲအကုန်မတတ်နိုင်လို့ရှော့အောင်ပဲဆိုရင်ဟောဥပ္ပခါကတော့မိမိအတွေ့အထူးဆိုင်သောကိုယ်နဲ့ဆိုင်တဲ့တရားဥပ္ပခါကမေတ္တာကရုဏာမုဒိတာတို့ကအများစုနဲ့ဆိုင်သောတရား။သဘောကျလား။ ဒုရမရဲ့ကောင်းကျိုးဆောင်မယ်ဆိုတဲ့ကသူကဒုရမနဲ့ဆိုင်တယ်။ဒုရမရဲ့ဒုက္ခကိုကယ်ပေးမယ်ဆိုတဲ့ကသူကဒုရမနဲ့ဆိုင်တယ်။ကြည်ဝတ်တုတ်တဲ့လူတွေကိုကျဉ်းနှံအောင်ငါနှလုံးသွင်းမယ်ဆိုတဲ့ကကြည်ဝတ်သူလူစုနဲ့ဆိုင်တယ်။နော်။ပြန်ပြောရအောင်။ဒုက္ခရောက်သူကိုစောင့်ရှောက်မယ်ဆိုတဲ့စိတ်ထားဒီပဲအုပ်စုနဲ့ဆိုင်။ ဒုက္ခိတအုပ်စုနဲ့ဆိုင်ကြည်ဘဒုတ္တသူချမ်းသာသူကိုဝမ်းသာပါဣဆိုတဲ့စိတ်ထားသည်ဘယ်အုပ်စုနဲ့ဆိုင်ပါဠိစလုံးလေးပြောရအောင်ဒုက္ခိတအုပ်စုနဲ့ဆိုင်တယ်ဘယ်အုပ်စုနဲ့ဆိုင်ဒုက္ခိတဒုက္ခိတဟုတ်လားကရုဏာသည်ဒုက္ခိတလောကကြီးနဲ့ဆိုင်နေတယ်မုဒိတာသည်ဒုက္ခိတလောကကြီးနဲ့ဆိုင်နေတယ် เมตตาก็ดุขิตะโลกดุขิตะโลกนักขุสลงเนี่ยไซนี่เดมัมมิล่ะอุเบกขาก็ดุโกไดนิดัตถ่ายดับโพเตอุเบกขาก็โกเนตาละเยปะฑานะไซมาเดหุล่ะปะฑานะไซมาเดตะเมตัตตะกัมมะตะกะกัมมะดายะตะกัมมะยอนิโซเดกังโกปะฑานะณะลงทวินดาหาอุเบกขาหมั่นอิโธโดเลเว တတ္တလောကကြီးအပေါ်မှာကံကိုပဒနာထားရွေ့နှလုံးသွင်းတာတဲ့မိမိမှာသောမနတ္တလွန်လွန်ကဲကဲမဖြစ်အောင်ဓမ္မနတ္တလွန်လွန်ကဲကဲမဖြစ်အောင်မိမိကိုယ်ကိုထိမ့်ဖို့ကသိအရေးကြီးလို့ဥပ္ပခါသည်မိမိနဲ့ပိုရိပ်ဆိုင်တယ်လို့ဘုန်းကြီးတို့အထုပြောပါတယ်ဟုတ်လားအဲ့ဒါပါတရားကဘာဥတရားကဘာဥလူတို့ကျင့်ကြသည့်တရား ကမ္မဥအခြေအနေကိုဘုန်းကြီးတို့ဗုဒ္ဓစာပေကသမိုင်းကျောင်းကိုဘုန်းကြီးပြောမယ်လို့ဘုန်းကြီးတို့မူကလေးများအစီအစဉ်ကလေးများချမှတ်ထားပါတယ်။သို့တော်လည်းဘုန်းကြီးတို့ခုငါးနာရီခွဲသွားပြန်ပြီဆိုတော့အဲ့ဒီအပိုင်းကိုဘုန်းကြီးတို့မဆက်နိုင်ပြန်ဘူးကြံရိုက်ခဲ့ပြန်တယ်။ဘာကြောင့်လဲဆိုတော့ဘုန်းကြီးတို့၆နာရီမှာဘုန်းကြီးဟောပြောပွဲတစ်ပွဲရှိပါသေးတယ်။ပါလဲဂန္ဓမာဟုတ်လားဂန္ဓမာက
ဝဲရှိသေးတယ်ဒါကောင်ဟောပြောပွဲမလာပါစီနဲ့တတိလို့ဆူတောင်းနေအဲ့ဒါကြောင့်အလုံးမေတ္တာဏိကုံတဲ့ကြိုက်ဆွလိုက်ကြမေယံပေါ်လာလောကတွင်မှာသုသာငါကချမ်းသာပြုလာအဲ့ဒါမေတ္တာလာယဝါပြန်စွာထောပပါစေတတိမေယံပေါ်လာ
Yadda-nita-karo-lo-ke-tama-bha-tu-tu-khan-karo Medda-ti-da-la-ran-ti-hi-tu-khan-tu-bhu-ti-da-bha-za Lo-ke-tata-wa-li-li-ko-mi-po-la-lo-ka-ta-ka-bha-tu-na-hi Medda-nita-karo-medda-i-lu-phu-yip-shu-bha-wing-we-la-mi-nyi-ti Tama-tata-wa-ta-ta-ve-i-mi-a-se-u-ata-ya-shong-ka-ka-ma-zwa โลกังกะโรตุเลวันตางาเลชวนเปียวนะลุงเสวันลันลายะคุฉันตะก็ปิฏละยะปัตตุยังละกินเวเบลมะกะเอียะโพชุญญะอะตะยีท้นปะปะเสตะติเมตตาติตะละรันติหิเมตตาภวยละยะเอียะดาสังติยังวาโดภิญเมตตาติตะละรันติหิเมตตาภวยละยะเอียะดาสังติยังวาโดติ အဲ့ဒါဘုရားဘာသာသင်ကအဲ့ဒါဓမ္မယုံတော်ကြီးပါဆင်ရင်ကျင့်ပါတဲ့ဘုရားဝါဒအချိန်ကံသဘောတရားများဟောပြောပွဲစာထမနေ့၆ရက်မြောက်နေ့ဟောပြောပွဲကိုအခုအခါမေတ္တာဒိဋ္ဌံမေတ္တာဘာဝနာစာရန်ကိုရွတ်ဆိုပြီးတော့စတင်ဖွင့်လှစ်ကြပါစို့အားလုံးရွတ်ဆိုကြရမယ် เมตตานิทากะโรโลกิตัมมะอะปาตุทุกขังกะโรเมตตาติตะละรันติเหตุทุกขังตุพุทธิตาปะสาโลกิตัตตวะอะลีลิโกมิปอละโลกัตตะกะบาอะตวนัยเมตตานิทากะโรเมตตาเอลุภเวภิวปะวิงเวละมิญญิติ ธรรมตัตตวะตะตวยอิมยะเสหุอะตะเยชุงกากัมมันสวาทุกขังกะโรตุเลวันตางะเลชวนปิ้วณะลุงไสวันลันลายะคุฉัมตากอปิ่ละยะปันตุยังละเกเวเบลมะคะอียะโพชุมยะอะตะเยท้นปะบาเสตะติ เมตตาติตะละรันติหิเมตตาภุยละยะอิฏฐะสังติอะยังวาโดภิญ
เมตตาติตะละรันติหิเมตตาภุลยะอิตะสังติอะยังอวะโตติโพธิดังอภังบังล้วนธรรมมะละด้วยที่อกุณฑะปะสากะบะขิภุยอะปิปิไนติเนมะสวาตัตตวะโตติทุกขันตุก็ใส่เอกะเบยังกว่าล้วยวันตาตะกว่าฉันตาจะบะเสกุณฑะติ สัทธมาณีหอมเยาะบวยเยบุญญีรู้ก้าวเส้นมาหลุดั้งอัตถ์เต้นหลยอต่ออัจฉิหลุดก้าวเส้นไปถ่าหลุดั้งอัตถ์เต้นหลยอต่ออัจฉิเอไรจ้ะหลุดั้งอัตถ์เต้นหลยอต่ออัจฉิหลุสวยะเลยหลุเมยแก่ อุบมาสุจาบาสุซีตะคุพอสัตถาอภิชาภะซีอภิชาเปี่ยวซีอภิชาเปี่ยวซีซุบี้ดอซีตะคุพอทันโลชิเอรี่อภิชาภะซีอภิชาเปี่ยวซีหาพอดากะดออิงกะลังงะเบพอสัตถุลุบปะเดอิงกะลังมาพอสัตเนอภิชาเปี่ยวซีติ เอ็งลีหลูမျိုးတို့ဖြားတာနာတာကိုသာလည်းကူဖို့လားတကဘာလုံးရှိတဲ့လူမျိုးအလုံးကိုကူဖို့လားကူပါဘူးပါဆရာကူပါဘူးအေးအဲ့ဒီသဘောပါပဲအင်္ဂလမှာဖော်ဆက်ထုတ်လုပ်တဲ့အဖြားဖြတ်စေသည်အဖြားပြောက်စေသည်အင်္ဂလီလူမျိုးတို့ဖြားတဲ့ယောဂါကိုပဲပျောက်စေတယ်အမေရိကန်တွေတရုတ်တွေအိန္ဒိယတွေဗမာတွေဖြားတဲ့အဖြားယောဂါကိုတော့ မပြောက်စေနိုင်ဘူးလို့ဒီလိုများဖြစ်အောင်မလားဖြစ်ပါဘူးအဲအင်္ဂလိပ်ဖော်ဆက်တဲ့အဖြားဖြောက်စေလဲကမ္ဘာရှိတဲ့လူမျိုးအလုံးရဲ့အဖြားယောဂါကိုပျောက်စေတယ်ဂျပန်ဖော်ဆက်တဲ့အဖြားပြတ်စေလဲပဲတကမ္ဘာလုံးကလူမျိုးအလုံးရဲ့အဖြားယောဂါကိုပျောက်စေတယ်ဒီလိုပဲမဟုတ်လားအင်္ဂလိပ်လူမျိုးတွေဖြားတဲ့နာတဲ့ယောဂါနဲ့ ဘမလူမျိုးတွေဖြားတာနာတာနဲ့လေအတူတူပါပဲအာဖြားပြီဆိုလို့ရှိရင်တెంပရေချာတန့်ကြီးလေဘလောက်တဲ့လေတရာတရတဲ့အာဘမဖြားလေဒီလိုပဲပူတာပဲခေါင်းကိတ်တာအင်္ဂလိပ်ဖြားတဲ့တော်လေဒီလိုပဲပူတာလောင်တာခေါင်းကိတ်တာဒီဘမဖြစ်တဲ့ဖြားယောဂအင်္ဂလိပ်အမေရိကန်ဂျပန်တရုတ်ယူရိယာ အာဖရိကန်တွေယူရိုပီယန်တွေဖြစ်တဲ့အဖြားယောဂဗာများထူသေးလေထူပါဘူးအဲ့ဒါကြောင့်လူသားအလုံးသည်ဘယ်လိုဖြစ်နေသလဲဆိုရင်ယောဂတယ်တွေလူသားအလုံးဟာယောဂတယ်ပိုကြီးကြည်ပြအောင်ပြောရရင်တတ္တလောကတစ်ခုလုံးဟာယောဂတယ်ယောဂဆွဲနေတယ် တဲ့တဲ့လောကတစ်ခုလိုတတ္တဝါအလုံးမှာယောဂဆွဲနေလို့ရှိရဲ့အဲ့ဒီယောဂအလျော်စွာ96ပါးယောဂဖြစ်ဖြစ်96ပါးယောဂဖြစ်ဖြစ်96ပါးယောဂဆိုလို့ရှိရင်တော့လူတိုင်းဆုံနေကြရပဲကရောရတဲ့ကုသိုလ်စေတနာတို့ကြောင့်ဘာလဲပဲလေးပါးကသုံးပါးရပ်ဖြစ်ပါရံသူမျိုးငါးပါးဥပါတိလေးပါးပြဒနာငါးပါးအနာမျိုး အနာမျိုး96ပါးများလာရည်လားအနာတွေကလားကဲ96ပါးအနာယောဂတဲ့ဒီတဲ့ဈေးပညာအထုသင်္นานတဲ့တဲ့အကြောင်းသူအကြောင်းသားတွေပါကောင်းပါမယ်ရှောင်အောင်များလဲပါမလားမသိဘူး96ပါးကိုရည်ပြတ်စမ်းမှာဘုန်းကြီးသိကျင်လို့ပါဘုန်းကြီးတော့မရည်တတ်ဘူး96ပါးနာယောဂလိုရပါလို့ သူမလည်းမရည်တွက်တာဘူးအဲ့ဒါကိုတောင်းနေစုကိုကကိုလည်းကောင်းကောင်းမသိဘူးဒီလိုတော့ဖြစ်တယ်။ဘုန်းကြီးတို့ကစာလေးတစ်ခုရေးဘူးတယ်လေရေးကြောညာရေးနှိုးစော်တဲ့စာကလေးတစ်ခုရေးဘူးတယ်။ပရိသတ်ကြီးတော်တော်များများကြားဘူးမှာပေါ့။ရ
ရစီမံကိန်းစတဲ့ကတပြီလုံးရေလူတော်ငွေအတွက်အသိပိနှိုးစော်တာ68ဖြာသစ်သစ်လာတာယောဂအစိုးအမျိုးမျိုးဤအဖို့တန်သောမတန်သောဟုပြောဖို့အရေးမလွယ်သေးသည်စေကောင်းတလက်ရည်သာတည်းဒီလိုဘုန်းကြီးတို့ကဆိုခဲ့ဘူးတဲ့68ဖြာသစ်သစ်လာတာယောဂအစောမျိုးမျိုးဤအဖို့တန်သောမတန်သောဟုပြောဖို့အရေးမလွယ်သေးသည်စေကောင်းတလက်ပါပါတယ်လေအဲစေကောင်းတလက်ရေတခွက်ပါ68ဖြာအနာယောဂပျောက်စေဖို့အကောင်းဆုံးစေတလက်ပြောပါဆိုရင်ရေတခွက်ပဲတဲ့ရေကစေဖြစ်တယ်လို့ဘုန်းကြီးတို့ပြောခဲ့တယ်ခုတော့ဒီစီမံကိန်းပြီးသွားတော့ဆေးစီမံကိန်းရောက်လာတော့တမျိုးပြောရလဲဥမ္မာတင်လိုက်ခုတော့ဆေးရုံစီမံကိန်းကြတော့တမျိုးပြောရလဲဥမ္မာသခိုင်းတော်ယဟန်သမလေးသူတော်သီလရှင်6000ကျော်တို့အတွက်သိန်း50ကျော်အသုံးပြုမယ်သိန်း50ကျော်သုံးစွဲပြီးတော့တိဆောက်မယ်တိရကူဆေးရုံကြီးဇောင်းမုံလဇန်989မှာအခမ်းအနားနဲ့အုံမြင့်ကြကို45သိန်းကျော်ကျော်ရသွားပြီအဲ့တော့ဆေးရုံစီမံကိန်းကြတော့လေဘုန်းကြီးတို့ကဆေးအနာယောဂါဒါအတိုင်းပြည်ကိုအော်ပေးရတာဆောင်းဝတ်ယုံဆေးကြောင်ဆောင်းဝတ်ယုံဆေးကြောင်လေးကြောင်တော့တောက်နဲ့သာသနာတော်ရဲ့တောက်လေးကြောင်ဆောင်းသင်္ကစေကြာသာသနာမိယာကြီးလေးပါကိုတောက်လေးကြောင့်ဆံဝယုံစေကြောင့်လေးကြောင့်သာတောင်းနဲ့ဘေးအပေါင်းကြောက်ဆက်ဖွဲကိုဖြောင်းပင်နိုင်လေအာဘေသစ္စဩသဒာကိုသောမနာဗုဒ္ဓမြတ်ဖြာရေချမ်းကြောင့်ဘေးကွာသည်ဆေမဟာမသာဧရဏဓာတ်တဘာဘေမို့မြတ်ဖရာလိုအင်ဒီဇင်ရန်တောင်စကိုင်းမှာဖြင့်ကြောင်တိုင်းစိတ်ဆက်ရေပိုက်တင်တို့ချေလို့တမှုစင်ပြေလူလူရှင်ချမ်းမာကြောင်းငယ်နဲ့ချမ်းသာကြောင်းထွေးပိုက်ပေးဘုံစေတိုက်စေယုံခုတခက်တခါကြောင်သည်ရှေတို့ကမရှိဘူးราကိုလောက်ရတာခုတခက်တခါကြောင်သည်အမတ္တဘုံလည်းငင်းပါလေစောင်းဥပါဒနဲ့တွဲမှာပူကောင်းမှာပါစောင်းမရှိလို့ဆေးရုံကြီးကိုဘုန်းကြီးတို့ဒီလိုကြွေးကြော်ပါလေဟုတ်လားဒီတော့ခုနကရေကြွေးကြော်တာဘာနဲ့တွဲကြွေးကြော်လဲဆေးနဲ့တွဲကြွေးကြော်တယ်68ဖြာသစ်သစ်လာတာယောဂအစိုးအမျိုးမျိုးရဘုဒ္ဓံတော်မတန်တော်ဟုပြောဖို့အရေးမလွယ်သေးသည်စေကောင်းတလက်ရေသာရီပေါင်းကြီးကအဲ့ဒီလိုဆိုလိုက်တယ်68ဖြာအနာယောဂါပျောက်ဖို့အကောင်းဆုံးဆေးတစ်ခွက်ဟာရေပေါ်ရေရရင်အကောင်းဆုံးဆေးပဲလို့ပြောခဲ့တယ်68ဖြာအနာယောဂါအဲ့ဒီလိုဆိုမိတယ်ကို68ဖြာလို့ဆိုမိတယ်ဆရာတယောက်ကအမဆီရနိုင်ငံခြားဆီရကျွမ်းကျင်တဲ့ဆရာဝန်တယောက်ကဆရာတော်တပည့်တော်တို့တော့96ပါးအနာယောဂါပဲမှတ်ထားဆရာတော်အစာကြားရတော့မှ98ဖြာအနာယောဂါလို့ဆိုတော့96ကနေ98ဖြစ်လာတယ်တဲ့ဆရာတော်ယောဂါနှစ်ခုတိုးလာတယ်အဲ့ဒါဘယ်လိုဖြစ်တာလဲတိုးလာတဲ့ယောဂါနှစ်ခုပါလေတဲ့သူကလာမေးတယ်96ကနေပြီးတော့98ဖြစ်နေတော့ဘယ်လောက်တိုးသွားလဲအဲ့တော့ဘုန်းကြီးကပြောတယ်တက္ကကြီးတက္ကကြီးမေးတာကိုဖြေပါမယ်ဘုန်းကြီးကနှစ်ခုတည်းတိုးထားတာတော်သေးတယ်တက္ကကြီးတို့ရဲ့မူရင်းကဘယ်လောက်လဲဆိုတော့မူရင်းကဘယ်လောက်လဲ96ပြော96ကို6ခုလောက်ပြောပြ90ကိုမပြောချင်နေရောဘယ်လိုပြောမလဲ60 6ခုလောက်ခင်ဗျား96ခင်ဗျားပြောနိုင်ရလားလို့ဆိုတော့ဟာတပည့်တော်လေ96ဘာမှမသိဘူးဖရာလေအေးခင်ဗျားတော့96မသိတဲ့ကိစ္စကျုပ်လာမေးတယ်နှစ်ခုကျုပ်ပို့တာတော့ခင်ဗျားလာမေးတယ်
96ကိုတော့ခင်ဗျားကိုယ့်အကိုယ်သာစဉ်းစားကြုတ်တိုးထားတဲ့နှစ်ခုတော့ကြုတ်ပြောနိုင်ပါတယ်။ဘာတိုးထားတယ်လဲလို့ဆိုတော့တိုးလာတာကသွေးလွန်တုတ်ကွေးနဲ့ကင်းစာ။ဟုတ်လား။အဲ့ဒါခုမှပေါ်လာတယ်။ဟောကိုယ်စိတ်ချောက်ရဲ့ဒီ list ထဲမှာဒိဋ္ဌိယောဂမရှိဘူးကုမန္တိုးလာအဲ့ဒါကြောင့်ဒါလေးတော့ထဲဥပမာပဲဆိုကိုယ်စိတ်ရှိလို့ဆိုလိုက်တာပါကျိုင်းလေကျိုင်းပေါ့မကျိုင်းလေဒါဘုရားပါဠိတော်မှာမဟုတ်ပဲပယ်လိုက်ရင်ရပါတယ်အဲ့ဒါတွေဟာမြတ်ဗုဒ္ဓရဲ့သစ္စာစကားမဟုတ်တဲ့အတွေ့အကြောင်းဘာမှအေကံမရှိဘူးအနေကမ်းကြီးပဲနော်တချက်တော့မှတ်လိုက်ပါခန္ဓာကိုယ်ကြီးဟာယောဂါဒုံကြီးလို့ဒါပဲတစ်ချက်မှတ်လာတယ်
Khanda gota golam yoga di adung lai, adil lai. Yabida be de ma bode lu alamha yoga ha shibida. Eranyo khanda yade tada wadai yoga yade. Khanda yade tada wadai basile. Tada loga jita khulam di yoga dere. Hola. Tada loga jita khulam ha yoga de. Tidaloga lama shinire yoga degu saya amyu myu doga si amyu myu pho yue kuta bini jabare. Tidro yamrita ji danyi danyo dhe chiboga pedebi velu myu sore ami nama gu pshauta biro. Adashi tadawa aloma yoga shire lo danyi re mienda pho lo bare. Dasi nandawa aloha bhapshin nire, yoga swe nire, tenyire tamyan laicha, yoga dere. Eta vedami velu miyoye yoga go bhapshipshi, siddhani phalen lo shiji, to siddhi yoga, to yoga ne dupali, kensa yoga se, divi yoga se, bhapshipshipa, to sine tu yoga de avda be, siddhain siddhain ha, Lumiore yoga go piao siri siji babe. Ti lumio e yoga go dalin piao siri, ho lumio e yoga go ma piao sivu yelo, si ma canta che padala. Ma babu, pama lode siri, ingli yoga go ma piao sivu, American yoga go ma piao sivu lo canta che meshivao. Japan siri, ingli American do ade ma piao sivu lo di lo meshivao. Pauda Vadadu, for 2 days, Siddhi, Islam, Korean, Doya, and Ayoga, Mabyo, Sivulu, Shiva. Islam, Korean, for 7 days, Siddhi. Pauda Vadadi, Hindu, Maswani, Yoga, Mabyo, Sivu, Yelo, Le, Mashiva. Palo, Kong, the Lelo, Yoga, Ne, Siha, Alam, Dingi, Ripshinida. Yoga, Swede, Lune, Sika, Ne, Luda, Eda, Amir, Manida. Ritaji, yoga suere lune, sikaine luma, tandayadi le sinire, amienile, manijare. Eri tandayane, eri amien mambugu, fetole luji, lumiura yoga mambuye, amabenacule, yomara guro barele, wisi kesa. Amien mara guro, maisa deiti. Hola. Wrong view, bo. False view, bo. Magang mu alonye amieha eri nakuwe. Magang mu alonye amieti eri deyanta bawe. Bane bale. Wezi kaisane, maisa deiti. Udi magang mu alonye. The root of all evils is false views and doubt. We see Gisa, Mesa Deity. Mesa Deity Suro, Udavada Duro Senoye, Namado, Unile.
wrong view, bomo false view. I mean, mamu, ne, young mamu. Eddie, I mean, mamu, young mamu, Gina Guha, Magamu Alongo, Pissy, Dilo Miami. Magamu Alongo, a midi, Dina Kube. Eddie, amigo, no lane, Lucia. The amigo, no lane, Lucia, Magamu Alongo, baby, no beep, shit, dolly. A mere mamu, young mamu, go, no lane, so ye. Magamu along dogo, pen no bee, pit dovali me. Gonega Ubamago, Palmeji Mata. Pedemi Velumio, so de Salongo, Peta Biro. Badawa along, Desi Aloma, Yoga Side. No? Pedemi Velumio, so de Sambo Clego, Peta Biro, Salubio, no, Nama, Binyago. Petalai Biro, Sidi and Ayoga go, Piao City. Petani Blue Forest Pipipo. Hola? Petani Blue Forest Pipipi, Sidi Valet, Nayoga go, Piao City. Elanga Lodesi, Vama Yoga. The Yu Gala, Yuria, Jabba, Pay you Blue Yoga Pipi, Piao Party. Aboga, same ugly gibido, had up, hey, then you got looked up, eh? Alum, you got looked up, eh? Don't it, Wada Jim and Dubu, you such him and Dubu, go go there, Baba Jim and Dubu, about a young Jim and Dubu, so that Eddie Nama Binya di Bomba could be since I need him, Bonito Breda, you see, Top Shippa Omala. Ada yang madulo, si madahu, amyo madulo, DC madahu, Zam madulo, DC madahu, Pada madulo, DC madahu, so ye, yoga gado, aduru jinida, si jaroma, amyo madubu, Zam madubu, Pada madubu, Dame madubu, Eddie amyo di zadi, Pada di dami di aboga, Name di gozenza, nida ne, si madahu layaro. Elo so ye di yoga, then ha yoga, ma biang tangu. No? They said that my life, but do yoga go, young city. But do my pity yoga, pity, Najin, Niseta, a duru way. No? Edito Miabo Daye, this son, the young toady, Pelumio, a dwep, pipshi, money. Pedendi, a dwep, pipshi. Money, Lumune Baba, Dambigo, Quevela, Maquemau. Goding a bony yoga ragaro, Yukanda, Yubekanda, Nice Suedo, Yoga go, Bioraba. Gubio Jenagado, Saint Nice Suedo Yoga, Pema Suede Yoga, Saint Suede Yoga, the Shamahobu, Kiliva Yoga, my yoga. Defilement lo kokho, impurity lo kokho, kileda yoga. Luda aloma, bhagadi yukhanda nai abujang a ijang sandhi yoga amyumyu pshiya dhaloba be. Sing asin, yung asin, nang asin, khanda asin malebe, kileda yoga mishivula. Lumune Dambi go Bama Masenzane, Balumu Balumu Surade go, maybe like Jack. A go Lundo that the Wadui ha, Yoga that we hola. Yokanda Yoga, she the Lobe, Satan, my by Yoga, she le Kile that Yoga, she le. And I see yen, Sishi de Bo. Yoga, she yen, Sishi de Bo. Hola. Yoga Shiji, Sishi, Da Quello Mamayabe, a Mount Shido, a Linga Shia Mabe, a Mershido, a few Shia Mabe, a Niji Shiji, Sishobo Ji, Shia Mabe, Tilube Mola, a Nain Sura Shiji, a Mien Shilu, a Nain Sura Twella, a Mien Sura the Machine, a Ninga Lagumala, Tilube Mola, a Mount Sura the Shiji, Balale, a Lenla. A lazy little lady, a mouse or a piara, the cool head, so you know, a mouse, a lino, the little dweb yosia, Mashiro.
Edido dejan alung lo di beritaji aduelai nejare donda tabawari pijare. Donda tabawari pijare. Yoga si yang basile sesile. Hola. Yoga ka ba yoga le meyeng kilita yoga. Bagi di yukhan nama suere tuidu kinsa linga asau ade sasire dilu yoga di sireka. Ini yoga ni asauha bemasaule. Bejama di yoga saundale. Bawa deku ni gong diroma yoga ha saumemala. Peridai yoga sura bemasaule. ตีร่มมาซ้องน่ะฮ้อโยคะก็อจ้องขึ้นนี่แหละตีรากะอโจลาขึ้นนี่แหละดิโลเป้หมดล่ะยุคโยคะกูกูပြောเลยสิ่งอเซมมาซ้วยนี่ดิกิเลสตากูแลบาลุโสถะแลโยคะสิทธิ์แท้มาซ้วยวนนี่ดิกิเลสตากูบาลุโสถะแลโยคะโยคะบาลุโสถะ Yoga lo sura malaja rosa di ti rogo na dade na au nisse dade adwaja yoga na dado da boshi re na au nisse de da boshi re erago bako yoga Yore de choga ba biole di kong no kwa nga sina re di kong ma no sina doa vi Amen. Yoga nadra omide sile nara. Hola. Sin nabi sore guga sitema basueva. Yoga. Babelu yoga mule sojino. Sisito. Go yoga go sisi. Siawone domesine. Guago silu yare. Pegadi doido linga manya sore yoga mugo do. Siawone sisili me. Sin ma sore yoga. Guago siye yare. ဒီကောင်းမှစိတ်နာတယ်ဒီလူတော့ငါစိတ်နာတယ်အာစိတ်ညစ်တယ်မနေ့ကပြောတာကစိတ်ညစ်တယ်ခုပြောလာပြန်တယ်စိတ်နာတယ်စိတ်ကနာတတ်သလားနာတာကစိတ်လားအဲ့ဒါကိုစီစီအဲ့ဒါလောက်စီစီလိုက်ရင်ဖြေထွက်လာစိတ်နာတယ်ဘာနာလဲအကဲနာပြဆိုဘယ်လိုလုပ်နာ အဲ့ဒါတော့ခဲထားပဲနားလဲနားတယ်နော်အဲ့ဒါထုတ်ပြလို့လည်းမရဘူးအာတခါတည်းကိုမှန်ဘူးနဲ့ကြည့်လည်းပဲမရဘူးစိတ်နာတယ်ကိစ္စကြီးကတော့ခဲတယ်အစ်စည်းရိုက်လို့လည်းမပေါ်လာဘူးနော်လက်ချမ်းနဲ့ထောက်လို့လည်းပဲစိတ်နာတာကြီးကမတွေးလို့လည်းမရဘူးအဲ့ဒါမှခဲတာနားတာလည်းအမှန်ပဲရှာလို့ဖွေလို့လည်းမရဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ပြောပါတယ် Buddhism proclaims three things and says them loud and long. See for yourself. See for yourself. Sai na oh na khu phin sai na ra ha bhoi lo parida belo tbo pao ko ma ba phin ni le lo tbo pao tbo pao de lo ta pyo ma chi ma na phin ni le abhidhamma tin nan tit tha de chang tu chang da mya ji pa me lo tin le mya ji pa me lo tin le sya me ne mon shi de la ma de pao shi de no เสียมาจ้าสิเสียมาจ้าสิแกตะบี้รู้จี้ตาเปียวสิทธิ์น่ะบาเลยเอ้อบี้ธรรมะก็บาสิทธิ์ดอทะสิทธิ์หุบปิน้ำอ่องนิสิทธะดอทะสิทธิ์ดอทะก็นาดล่ะนาราโกขันษาราก็ดอทะล่ะ အဲ့အဲ့ဒီတော့ပရိသတ်ကြီးတရားနှလုံးတော့ထွက်လာလိမ့်မယ်အနည်းဆုံးပေါ့လေဒေါသနဲ့ရှင်ဘောရှင်ဘက်စိတ္တသိက်ကိုအကုန်မပြောနဲ့အကုန်မပြောနဲ့သိမ့်များသွားရင်သိပ်ပြီးတော့ဇပွဲပေါ်မှာဟင်းခွက်ပြင်းနေအောင်တင်လိုက်ပြီဆိုရင်အဲ့ဒါစားလို့ဤသွားတယ်ဘယ်ကနိုင်ရမှာမသိတော့ဘူးနှစ်ခွက်လောက်ပဲတရားအောင်နော်စိတ်နာဆိုရနိုင်
စိတ်ကတခုနာရာကတခုဘယ်နှခုရစိတ်နာဟောကြီးတို့မဟာတတိပဋ္ဌာန်မှာလေပတ္တောသံဝစိတ်တံပတ္တောသံစိတ်တံတိပဇာနာတိဟောဘယ်လိုဆိုမလဲအင်္ဂလိပ်စာရွာရာလောက်တော့သူတို့မလွယ်ကြဗျာပတ္တောသံဝစိတ်တံပတ္တောသံစိတ်တံတိပဇာနာတိပန္တောသံဒောသနေတကွာဖြစ်တဲ့စိတ်တံဝစိတ်ကိုလည်းသဒောသံစိတ်တံဒီဒောသနေတကွာဖြစ်တဲ့စိတ်ဟူ၍ပဇာနာတိတိအောင်လောက်ချာဒောသနေတကွာဖြစ်လာတဲ့စိတ်ကိုဒောသနေတွဲပြီးတော့ဖြစ်လာတဲ့စိတ်ကိုလည်းဒောသနေတွဲပြီးတော့ဖြစ်နေတယ်လို့တိအောင်လောက်ချာဒီလိုပြောလိုက်တယ်အဲ့ဒါကိုပရိသတ်ကြီးကပေါင်းပြောတယ်သောတာစိတ်ဘာစိတ်လို့ပြောလဲသောတာစိတ်လို့ဆိုရတဲ့ဘုန်းကြီးကဒီလိုနည်းနည်းထပ်ပြီးတော့ခွဲပြောခြင်းလေးတယ်စိတ်သည်အာရမဏစိတ်တ္တိတ္တိဝိဇာနာတ္တိစိတ်တာသိတတ်တဲ့သဘောကိုပါတယ်လေစိတ်ဒီအကောင်လူဆုံးတော့ဒီကောင်ကစော်ကားတယ်နော်သိသွားတယ်သိတဲ့သဘောလေးဟာပါလေစိတ်သူကအိဋ္ဌအာယုံကိုသိသလားအနိဋ္ဌအာယုံကိုသိသလားအနိဋ္ဌအာယုံသိတာပါဒီကောင်ဆိုးတယ်ငါစော်ကားတယ်အာမကောင်းတာကြီးသူသိလိုက်ရတာအနိဋ္ဌအာယုံကိုသိလိုက်ပြီလဲဆိုတော့သိမှုကစိတ်ဒီကောင်လူဆိုးလူမိုက်ဆိုပြီးတော့တခါတည်းသူ့ပေါ်မှာမကြည်မနှက်ဖြစ်လာတာလေးမခံကြီးမခံတာဖြစ်လာတာလေးအဲ့ဒါလေးကနောက်နာကသောတာလူဆိုးပဲလို့သိလိုက်ပြီကစိတ်အဲ့ဒီသိနဲ့တွဲပြီးတော့သူ့ကိုမချေမနှဖြစ်သွားတာကသောတာနာရာကဝေဒနာနာရာကစိတ်ရဲ့သောတာရဲ့ဝေဒနာရဲ့ဘယ်နှခုရအေးစေတသိက်ပိုင်းမှာပဋိကစေတသိက်အော်ဒေါသစေတသိက်ဆိုတာရှိတယ်ပဋိကလို့လဲခေါ်တယ်ဘယ်လိုခေါ်လဲဒေါသဆိုတဲ့စေတသိက်ကိုပဋိကလို့လဲခေါ်တယ်ပဋိကဆိုတာကပဋိဟင်ညတိတိပဋိကောညှင်းစေတတ်တာကိုပဋိကခေါ်တယ်ညှင်းစေတာကိုပဋိကအဲ့ဒီတော့ဒီကောင်တော့ငါစော်ကားတယ်ဟေးဆိုတော့အဲ့ဒါဘသူကမသူညင်းစေတဲ့ဆိုတာကိုစစ်စစ်ပြီးတော့ check again နဲ့ again you are said whole ဟိုကောင်တော့သိမကြည့်နေတော့ကိုကိုကသာပြန်ကြည့်တော့ဘသူပင်မနေလားကိုပင်မတော့ဟိုကောင်ကညင်းစေသွားတာလားကိုကကိုညင်းစေထားလားဟာဒါဆိုတရားပေါက်ပြီးသိမှုတော့ကောင်းသွားပြီကိုကကိုညင်းစေတာကိုဒေါသကကိုကိုညင်းစေလိုက်တာ check again and again you are said ဟုတ်လားကိုကိုကိုစစ်စစ်တရရတယ်လူဆိုးလို့သိလိုက်တယ်သိလိုက်တာနဲ့ဒေါသကကိုနှလုံးသားကိုမင်းနဲ့ထိုးသလိုပူစေတယ်လောင်စေတယ်အဲ့ဒီပူလောင်တဲ့အရာသာကြီးကမကောင်းပေမဲ့လည်းသူသည်ခံစားနေရတယ်စိတ်ရဲ့ဒေါသရဲ့ဝေဒနာရဲ့အာဟင်ခွက်ကနည်းနည်းတောင်များလာဗျာသာသာစားကြပထူပါဘူးကောင်းသစားပလိုက်ကြဟုတ်လားဘယ်နှခွက်ရသွားလဲစိတ်သိတတ်တဲ့သဘောဒေါသနှိပ်စက်တဲ့သဘောဝေဒနာခံစားတဲ့သဘောဘယ်နှမျိုးရအင်္ဂလိပ်အမေရိကန်တရုတ်ရုရှားဂျပန်ပြင်သစ်ဘာညာကွန်မြူနစ်အာဆိုရှယ်လစ်ဟိုးတကားတဲ့အစ္စလမ်တို့ခရစ်ယာန်တို့ဗုဒ္ဓဘာသာတို့ဘသူစိတ်ဖြည်းဖြည်းသီးတဲ့သဘောကပြောင်းသလားပြောင်းပါဗျာဒီဗုဒ္ဓဘာသာတို့ရဲ့စိတ်ဒီမှသာသိပြီးတော့အင်္ဂလန်ကျတော့တမျိုးသိသွားတယ်သို့မဟုတ်မသိဘဲနေတယ်လို့ဒီလိုများရှိသေးလားရှိပါဗျာအာရမဏစိတ်တ္တိဝိဇာနာတိဆိုတဲ့ဝိဇာနနလက္ခဏာသိတတ်တဲ့သဘောလက္ခဏာကိုဒီစိတ်ဒီဘယ်တိုင်းပြီးရောက်ရောက်မဆုံးဘယ်လူမျိုးမှဖြစ်ဖြစ်ဒီသိတတ်တဲ့သဘောလက္ခဏာကိုစိတ်သည်စွန့်သလား
Masambu, Bevana, Wendu, and Nalonda, they go where Gangin did that the Bogu, DC, the Sondala. Era Boga, Saint Bogu, Shota, Maniga, Dodu, Liberty, Limakat. Hola. Liberty, Gaga, Tata, they took up Jinita. Hazing, I never sang the Lulube. I did sing a Buddha, but another signa. Say the body, Buddha, Buddhism, that signa. Hinduism never sang, Muha Islam never sang, philosophy never sang, take up it and a logic and messamu, Malone, Eddie Samori, Kong Kualai, Kualai, Hola. Padu Vandanga say, Pipi, Balekana, Bidado Lekana. Baba Bibi, Kong Kong Soso, to Dijin Gesa, to Lolime, to Lelome, to Lolime, Begesa, Dijin Gesa. Pali is a lonely Delombo. We Zanana Lekana. Yayela Bello Yalaile. We Zanana Lekana. Sia Yibiabu Lo Omala. Sia Sura Boni Biora Mobabu. Sia Mende Mongo Biora Ba. Yibiabu Lo Omala. Lo Babu. We Zanana Lekana. Paduma Zile. Sima. We like me. ဟာကိုတိလိုက်တာလေဆိုးတာကိုသူတိလိုက်တယ်အာယုံပြောတော့အနိဋ္ဌအာယုံဟုတ်လားဟာကိုတိလိုက်လေအနိဋ္ဌအာယုံအကောင်းလားအဆိုးလားဆိုးလားဆိုးလိုက်တာဆိုးလိုက်တာဘာလို့အတိဆိုးတယ်လဲငါအင်းရှိကနေပြီးတော့တနေ့လုံးငါ့ကိုအော်ဆဲတယ်ငါအင်းရှိကလမ်းဖြတ်ပြီးဖြတ်ပြီးရှောက်တိုင်းရှောက်တိုင်းအော်ကြီးဟစ်ကျင်နဲ့ဆောင်းလမ်းမြောင်းလားဆိုသွားတယ် ငါမြင်တာနဲ့ထွေးကလေးဆိုတထွေးထွေးလိုက်တာပဲအမလေးဆိုးလိုက်တာသူ့အတူတထွေးထွေးတာကဘယ်လိုဖြစ်နေလဲကိုယ်စိတ်ထဲကဘာသိနေအဆိုးလို့သိနေတယ်နော်အဆိုးလို့သိနေတယ်သိချင်းသိစိတ်ဒီကောင်တလောက်ဆိုးတယ်ဟဲ့ဆိုပြီးတော့ဟောနှလုံးသားထဲမှာလောင်လာတဲ့သဘောပူလာတဲ့သဘော နဂောတော့ငါအင်းဒီတဲ့ငိမ့်ဒီတဲ့ဓာတ်ကလေးကိုဖြစ်စည်းပြလိုက်တဲ့သဘောအဲ့ဒါကဘာလဲဒေါသဒေါသရဲ့လက္ခဏာကိုဒုဒ္ဒနာလက္ခဏာဘယ်လိုလက္ခဏာဒုဒ္ဒနာလက္ခဏောဒေါသဒေါသဒေါသဆိုရဒုဒ္ဒနာလက္ခဏောဖြစ်စည်းတတ်တဲ့သဘောလက္ခဏာရှိပါပဲဤဒေါသဘာလက္ခဏာရှိတယ် ဖြစ်စည်းတတ်တယ်ဟိုလူအိမ်ဒီလူအိမ်သွားဖြစ်စည်းတာဟိုလူဒီလူစီးပွားရေးပညာရေးဖြစ်စည်းတာအတာထအဲ့ဒါလည်းဖြစ်စည်းတာပဲအပြင်ဘက်မှာဖြစ်စည်းတာမိမိအစ္ဆတ္တမှာခန္ဓာတွင်းမှာစိတ်ထဲမှာအေးချမ်းမှုကလေးကိုဘယ်သူကဖြစ်စည်းလိုက်ဒီကောင်ကမျက်စောင်းထုတ်ကြည့်တယ်ဒီကောင်မကငါ့မြင်မှသတွေးထွေးသွားတဲ့ အဲ့ဒီအမွာကလေးတွေပါပဲဘာမှတော့မကြီးကျယ်လောက်အဲ့ဒါဘာဖြစ်အေးချမ်းတဲ့သဘောကိုဖြစ်စည်းပြတာစာလို့ပြောရအောင်စောစောကငြိမ့်နေတဲ့ဝေဒနာဥပေက္ခဝမ်းမြဝမ်းသာဖြစ်နေတဲ့ဝေဒနာသောမနာသအဲ့ဒီဝမ်းသာခြင်းတွေချမ်းသာခြင်းတွေအေးချမ်းခြင်းတွေကိုဖြစ်စည်းပလိုက်ပြီတဲ့ဘယ်သူကပါလဲ ဒေါသကဒီတော့ဗမာဒေါသအင်္ဂလိပ်ကန်ဒေါသအစ္စလမ်ဒေါသမွတ်စလင်ဒေါသခရိယန်ဒေါသဟိန္ဒူဒေါသဗုဒ္ဓဘာသာဒေါသဂျူးရဲ့ဒေါသတမျိုးစီတမျိုးစီလားတမျိုးတည်းလားတမျိုးတည်းပါပဲအာဗမာပြည်ကငရုတ်တကဘာလုံးပို့နေရာတိုင်းရောက်ရင်စအောင်ပါပဲဟုတ်ကလားဗမာပြည်ကငရုတ်တကဘာလုံးမှာဆက်တယ်လို့ဘယ်တိုင်းပြည်ကလာတဲ့ငရုတ်သီးဖြစ်ဖြစ်ဗမာပြည်တပီလုံးဖြန့်စအောင်ပါ အဲဒီတော့အပေါ်ယံကသမုဒိသစ္စာသောမဟောနာမပညာအဲ့ဒါတွေကိုဖြုတ်ခွန်ပြီးတော့ဒေါသကိုမြင်အောင်ကြည့်စိတ်ကိုမြင်အောင်ကြည့်နာကြည့်စွာခံစားရတဲ့ပူလုံတဲ့အရာသာကိုပင်ပန်းတဲ့အရာသာကိုခံစားရတဲ့ဝေဒနာကိုမြင်အောင်ကြည့်လိုက်ကြည့်စရာသုံးခုပြောပါတယ်စိတ် ဒေါသဝေဒနာဟင်ဘယ်နှစ်ခွက်ပေးတာ
ကိုအောင်တော့စားကြပါဘတ်တော်သဝစိတ်တံဘတ်တော်သံစိတ်တံတိပဇာနာတိဘတ်တော်သံဒောသနဲ့တကွာဖြစ်၍နေတဲ့စိတ်တဝစိတ်ကိုလည်းဘတ်တော်သံစိတ်တံတိဒောသနဲ့တကွာဖြစ်သောစိတ်ဟူ၍ပဇာနာတိသိအောင်လုပ်ကြဒောသနဲ့တွေးလာတဲ့စိတ်ကိုသိအောင်လုပ်ထားရှိလဲရှိတယ်မှန်လဲမှန်တယ်ပရိသတ်ကြီးဘယ်လိုပြောလဲသိတတ်တဲ့သဘောဖြစ်စည်းတဲ့သဘောခံစားတဲ့သဘောခုပြောတာသဘောလက္ခဏာ3ခုဟုတ်လားဝိဇာဏဏလက္ခဏာသိတတ်သောသဘောစိတ်ဒေါသနာလက္ခဏာနှိမ့်ဆက်ဖြစ်စည်းတဲ့သဘောဒေါသဝေရိတလက္ခဏာခံစားတဲ့သဘောဝေဒနာဟုတ်လားတရားဘယ်နှလုံးလဲအဲ့ဒီသုံးလုံးဟာရှိလဲရှိနေတယ်မှန်လဲမှန်နေတယ်တကယ်ရှိတကယ်မှန်နေသည့်အတွေ့အကြုံအဲ့ဒါကိုသစ္စာဘာခေါ်လဲမြတ်ဗုဒ္ဓရဲ့ဒေသနာတော်သည်မြတ်ဗုဒ္ဓရဲ့အသိအပြအဆုံးအမတို့သည်ထိုအရှိအမှန်တို့ကိုကြည့်ဖို့ညွန်ပြတဲ့လမ်းညွန်ဖြစ်ပါလေเนาะထိုအရှိအမှန်တို့ကိုသိဖို့ညွန်ပြတော့လမ်းညွန်ဖြစ်ပါလေဒီလိုမဟုတ်လားဟိုတနေ့ကပြောခဲ့တော့ကေတ္တမုတ်တိသုတ်တန်ကအချက်ပေါင်းကဘယ်လောက်လဲအဲ့ဒါဒီကိုတဆင်းချာနဲ့စိတ်အကြောင်းဒေါသအကြောင်းဝေဒနာအကြောင်းစိတ်ဒီဝေဒနာတွေဒေါသတွေဟာကိုယ်နှလုံးသားမှာဖြစ်နေတာမို့လို့ကိုယ်တိုင်သာလည်းရင်သိအောင်လုပ်ရမယ်ကိစ္စတဆင်းချာနဲ့သစ္စာရောက်မလားရောက်ပါဗျာအာတဆင်းစကားတဆင်းချာနဲ့လည်းမရဘူးဓလိထုံးစံနဲ့လည်းမရဘူးကောလာဟလလောက်နဲ့လည်းမပြီးဘူးအလားကြံလို့စီလို့ကောင်းလို့အကြံကောင်းလို့နဲ့လည်းပဲမရဘူးအနီကောင်းလောက်နေလဲပဲနီကောင်းလေးရပ်ပြီးဆိုပြီးတော့လဲဒါမပြီးသေးဘူးဟုတ်လားအကိုကကောင်းလို့လဲပဲမပြီးသေးဘူးဆရာကောင်းတွေးပြီးဆိုပြီးတော့အဲ့ဒီဆရာအပြောလောက်နေရပ်နေလို့လဲမပြီးသေးဘူးစာကောင်းပြီးကောင်းတကူတော့တွေးပြီးဆိုပြီးတော့စာဥပါဒယုံနဲ့လဲမပြီးသေးဘူးအတ္တနာဝဇာနေယထာအတ္တနာဝဇာနေယထာကိုရင်သည်ဖြစ်အောင်လုပ်ကြဒီလိုဟုတ်လားကိုရင်သာသိလိုက်မယ်ဆိုလို့ရှိရင်ဘုရားတို့ပရိသတ်ကြီးကိုရင်သိတဲ့လူမျိုးတိုင်းလူမျိုးတိုင်းဘာသာတိုင်းဘာသာတိုင်းဟာစိတ်အကြောင်းဒေါသအကြောင်းဝေဒနာအကြောင်းများများကြီးဘုန်းကြီးပြောမထားဘူးနော်သုံးလုံးနဲ့ရကိုစိတ်အကြောင်းကိုသိမယ်ကိုဒေါသကိုသိမယ်ကိုဝေဒနာကိုသိမယ်မကောင်းဘူးလားကိုစိတ်ကိုသိဖို့မလိုဘူးလားကိုဒေါသကိုသိဖို့ကိုယ်ဝေဒနာကိုသိဖို့ပြောပါရဲ့နောက်တစ်မျိုးပြောရအောင်ကိုယ်အသိကိုကိုနားလည်ရမယ်ဟုတ်လားကိုယ့်ရဲ့ယောဂါကိုကိုသိရမယ်ကိုယ်ခံစားချက်ကိုကိုသိရမယ်ခံစားချက်ဆိုတာဝေဒနာကိုပြောတာနော်ယောဂါဆိုတာကိလေသာအလုံးကိုစုပြောထားနော်ကိုယ်စိတ်ကိုသိရမယ်ကိုယ်ယောဂါကိုသိရမယ်ကိုယ်ခံစားမှုကိုကိုသိရမယ်အဲ့ဒါပါလေဗုဒ္ဓရဲ့အဆုံးအမပဲ This is the teaching of the Buddhas ဘုရားစုစုဒါပဲဆုံးမတာဟိုအတိတ်ဝိဇ္ဇာရှေးကဘာကဘာကဘုရားတွေလဲဒီဆုံးမဒီကနေ့ကဘာမှာပွင့်ကြတဲ့ဘုရားလေးစုလဲပဲဒီဆုံးမနောက်အနာဂတ်ကဘာကဘာမှာပွင့်အောင်ပဲဘုရားတိုင်းဘုရားတိုင်းလဲဒီအဆုံးမဘာဖြစ်လို့ဘုရားစုစုဒီဆုံးမကိုတညီတညွတ်တဲ့တနည်းတမူတဲ့တောက်လျှောက်ကြီးဘာကြောင့်ဆုံးမသွားသလဲအဆုံးတိုင်မှန်နေသောတရားမို့လို့ပြောင်းလို့မရဘူးတဲ့သစ္စာဆိုတာပြောင်းလို့မရတော့အပိတိုင်မှန်နေတာဟုတ်လားအေးဖီလိုဆိုဖီတို့တက္ကဗေဒတို့ဆိုလို့ရှိရင်တော့ဆရာတယောက်ရေးရင်ကျမ်းတစ်မျိုးပဲဆရာတယောက်ပေါ်ပေါက်လာရင်အယူဆတစ်မျိုးပဲရှိရှိကဆရာဆရာတို့ရဲ့အယူဆကိုနောက်နောက်ဆရာဆရာတို့ကပေချပေချသွားကြတာများများနေပါတယ်
Loki siya jimya ye so amay miya swato di Shishi siya do so amay dwara go nao nao siya re ga Pendware Pendware so ra de shini re atwecha Toto siya jiro je loki wada miyoso no ha Abidda imman ne de desa ultimate truth to Mahaude bu de mahaude lo piyao ne ra piyao ne ra Kilo bae mo la? Edajan Toto Sayari Boma Dini Biro Disa Mayao Pepsi Masolo Oda Igunega Seje Manoso Oaraga Bale Matamano No Guru Hola Matamano No Guru Nasayaye Wada Veso Biro Eri Boma Yeti Biro Sue Biro Manijane Dilupio Tare Saya Wada Go Gia Mala Kūpanan shīre ashī gu jīyā mālā. Kūpanan shīre ashī gu jīyā mālā. Eri ammīngo bhavira parītā piyāng lai jā. Sayā wādā launne kūtisā gā abhītāi mayāhu. Kūpanan ashī gu tīlai mātā lāyē. Tēsā dō yāute. Dīlu hālā. Dīlā kūpanan yūpiyotā. Hengkwa pēnā kwa tēbētā. Padotan wa siddhan, padotan siddhan di bazanati. Hola. Erina dhotan pshijjade lumyodai atwa dhita di batan dayaha. Malayavula. Dhotan shire lumyodai atwa dhita dhotan wa siddhan, padotan siddhan di bazanati sore. Badi piyatang yeshu made di jensin di Toda shire lurang adwe Malaya wula Uda bada kreja isra hindu muslim Komunista di inglik mirikan de yu rasha sore Lumiuri kunaka bada ribu akolo adali peta biro Ajiya Toda shire lurang Pashire lurang ne Loba shire ludai, belo ludai le. Akau shau biyo ye miya kau le me long lai baro. Kile da shire lumio dai. Belo lumio le. Kile da mashire lumio ga yahana ave shira. Haula. Kile da shire lumio dai adwe di jinsen di mashile yo hula. Amyuri badari khana pheta Kilita gota chilai No? Dhoda nyencham achengangdi Dhoda thubyore baddawarai adwe Nelayore Loba nyencham achengangdi Loba shire baddawarai adwe Nelayobare Moha nyencham achengangdi Moha shire baddawarai adwe Nelayonibare Dilo haula. Tapi yang gula jadi. Tengah tu dama yang noji deka berita koko ko sesilai cha. See for yourself. Cilai pa. Ngadan dan loba sidala. Dhoda sidala. Moha sidala. Daku sidala. Naku sidala. Tunggu lomya sini dala. Kena lau siji bala. Penaku lau sile. ฮะมะไลล่ะตองกูลงชื่อเดอะมะไลล่ะเบรงอ่ะสู้ทาอะเมอสู้ส่งเตกองเนี่ยหลูดิอะมะเลสู้ส่งตาเลยจ้าเบรงอ่ะสู้ทาเอริกิเลสตาโกยอกาโลมัจจากิเลสตาโกบาเดละเอสิ่งนาเรสิ่งนาเรโซราเอราจองนาราหุล่ะโทสะสิทธิ์ผิดโดเลยนาราเวสิทธิ์โทสะဝင်တော့လဲနာราเวလောဘဝင်တော့ก็နာราเวလောဘဝင်တော့လဲနာราเว